လွန်ခဲ့တဲ့ဆယ်စုနှစ်တခုနီးပါးကပြောကြားခဲ့တဲ့မှတ်ချက်စကားများအတွက်ထိုင်းဝန်ကြီးချုပ်ဟောင်းတက်ဆက်ရှင်နော်ဝတ်အားတော်ဝင်အတရေဖျက်မှုဥပဒေဖြင့်ရဲတပ်ဖွဲ့ကတရားစွဲဆိုထားကြောင်းတာဝန်ရှိသူများကဖေဖော်ဝါရီ6ရက်မှာပြောကြားခဲ့ပါတယ်။ဒါပေမဲ့တက်ဆက်အနေနဲ့အဲ့ဒီအတွက်တရားရုံးမှာအမှုရင်ဆိုင်ရာခြင်းရှိမရှိကိုရှင်းရှင်းလင်းလင်းမသိရသေးပါဘူး။2015ခုနှစ်ကတောင်ကိုရီးယားနိုင်ငံဆိုးမြို့မှာပြောကြားခဲ့တဲ့မှတ်ချက်စကားများအတွက်ပြီးခဲ့တဲ့လနှောင်းပိုင်းမှာရဲတပ်ဖွဲ့ကတက်ဆင်ကိုတော်ဝင်အတရေဖျက်မှုဥပဒေဖြင့်တရားစွဲဆိုခဲ့ကြောင်းထိုင်းအစိုးရရှေ့နေချုပ်ယုံဤပြောခွင့်ရပရာရစ်ပီချာရာကွန်ကဖေဖော်ဝါရီ6ရက်မှာသတင်းတောက်များကိုပြောကြားခဲ့ပါတယ်။အစိုးရရှေ့နေများဟာတက်ဆင်အားတရားစွဲဆိုအရေးယူမှုများလှုံ့ဆော်ခြင်းပြုမပြုမဆုံးဖြတ်မီရဲတပ်ဖွဲ့၏စုံစမ်းစစ်ဆေးမှုပြီးဆုံးသည့်အထိဆောင်ဆိုင်မည်ဖြစ်ကြောင်း၎င်းကထပ်မံပြောကြားပါတယ်။တက်ဆင်ကအဲ့ဒီပြစ်မှုနဲ့ပတ်သက်ပြီးညှင်းဆိုခဲ့ပြီးမျက်မျှတက်တာဆုံးဖြတ်ပေးပါရန်ရှေ့နေချုပ်ထံစာရေးသားတောင်းဆိုခဲ့တယ်လို့၎င်းကဆိုပါတယ်။ထိုင်းနိုင်ငံဟာကမ္ဘာပေါ်တွင်အတင်းကျပ်ဆုံးတော်ဝင်အသေးဖြတ်မှုဥပဒေများကိုပြဋ္ဌာန်းကဘရင်မဟာဝီဇယလောင်ကိုနှင့်တော်ဝင်မိသားစုကိုအကာအကွယ်ပေးထားပြီး၎င်းဥပဒေအရစွဲချက်တစ်ခုအတွက်2015နှစ်အထိချမှတ်ခံရနိုင်ပါတယ်။ဝင်ကြီးချုပ်အဖြစ်နှစ်ကြိမ်တာဝန်ယူခဲ့ပြီး2006ခုနှစ်အာဏာသိမ်းမှုမှာယာရုမဖြုတ်ချခံခဲ့ရတဲ့ဘီလီယံနာတဦးဖြစ်သူတက်ဆင်ဟာပြည်ပတွင်15နှစ်ကြာခိုးလုံနေထိုင်ခဲ့ပြီးနောက်ယမန်နှင့်ဩဂုတ်လတွင်ထိုင်းသို့ပြန်လည်ရောက်ရှိလာခဲ့ပါတယ်။84နှစ်အရွယ်ဘီလီယံနာတက်ဆင်ဟာထိုင်းသို့ပြန်ရောက်ရောက်ချင်းမှာပဲအဂတိလိုက်စားမှုအာဏာအလွဲသုံးစားလုပ်မှုဆွဲချက်တို့နဲ့ထောင်ထံကြားခံရထိုင်းတရားရုံးချုပ်ကအမိန့်ချခဲ့ပါတယ်။ဒါပေမဲ့ကျန်းမာရေးအခြေအနေကြောင့်တက်ဆင်ကိုရဲဘက်ဆေးရုံတရုံသို့ပို့ဆောင်ခဲ့က၎င်းဟာခွဲစိတ်ကူတာမှုနှစ်ကြိမ်ထပ်မံခံယူခဲ့ရပါတယ်။တက်ဆင်ထိုင်းသို့ပြည်တော်ပြန်လာချိန်ဟာ၎င်း၏ဖြူထိုင်းပါတီကစစ်တပ်လိုလားသောပါတီများနှင့်အငင်းပွားဖွဲ့သဘောတူညီမှုရရှိကအာဏာပြန်ရလာသည့်အချိန်နှင့်တိုက်ဆိုင်နေပါတယ်။ဒါ့အပြင်ထိုင်းပြည်မဟာဝီဇယလောင်ကွန်းကတက်ဆင်၏ပြစ်ဒဏ်ကို၈နှစ်မှ၁နှစ်သို့လျှော့ချပေးခဲ့ခြင်းဟာလည်းလှုပ်ဝက်သဘောတူညီမှုရယူထားခြင်းဖြစ်သည်ဟုသောထင်ကြေးပေးမှုများကိုကြဲကြဲပြန့်ပြန့်ဖြစ်ပေါ်စေခဲ့ပါတယ်။